တရားဆိုတာဘာလဲဆိုတော့သဘောပေါက်ဖို့လိုတာပေါ့တရားဆိုတာကမဟုတ်တရားဆန္ဒတရားသိရင်တရားမဟုတ်ဘူး
ယုတ်တရားနန္တရားပေါ့ဒီယုတ်တရားနန္တရားတွေပေါ်မှာမှတ်မှတ်ကန်ကန်အာယုဆိုင်တဲ့သဘောတိအောင်ကြိုးစားတဲ့သဘောအဲ့ဒါတတိတရားပေါ့ဝရိယတရားပေါ့ယုတ်တရားနန္တရားတွေကိုမှတ်မှတ်ကန်ကန်နားနေမယ်ဒါရီယာငါပိုင်ငါဆိုင်မဟုတ်ဘူးပုဂ္ဂိုလ်တ attva မဟုတ်ဘူးအတ္တဝိညာဉ်မဟုတ်ဘူးအကြောင်းကျူးဓမ္မဖြစ်စေမယ်လို့နားလည်ရင်အဲ့ဒါဓမ္မဒိဋ္ဌိတရားပေါ့ဉာဏ်ပညာတရားပေါ့ကဘာတရားလဲဆိုတော့ယုတ်တရားနန္တရားဒါရီနဲ့ပတ်သက်ပြီးတော့တို့တတိတရားဖြစ်ရမယ်မမကေကနားလည်တဲ့ပညာဉာဏ်ဖြစ်ရမယ်ပညာဉာဏ်ဆိုတာဓမ္မဒိဋ္ဌိတရားအမေတို့ကတရားဆိုတာနဲ့တတိတရားလို့မသိဘူးယုတ်တရားနန္တရားလို့မသိဘူးဘုဟုတရားလို့သိတယ်သံသောတရားလို့သိတယ်မဟာစီတရားလို့သိနေကြတာပေါ့။ဒါပေမဲ့ပရိသတ်ဘုဘတ်သဝိုင်းတို့ရတဲ့ဒါမောဟုတ်တရားဖြစ်သွားတယ်။မောဟုတ်တရားမဟုတ်ဘူး။အဲ့ဒါယုတ်တရားနန္တရားအကြောင်းကျိုးတရားတွေကိုဒါမျိုးလုံးနဲ့မြင်ဘူးအောင်ပေါ့။ဒါတော့ယုတ်တရားနန္တရားတွေကမျိုးလုံးနဲ့မြင်ရမှာတော့မဟုတ်ဘူး။အကြောင်းတရားအကျိုးတရားတွေကလည်းမျိုးလုံးနဲ့မြင်ရမှာတော့မဟုတ်ဘူး။ဒါပေမဲ့တို့ကလည်းမျိုးလုံးနဲ့မြင်မှတရားလို့ထင်နေတော့တို့ကမျိုးလုံးနဲ့မြင်အောင်ဒါဆဝိုင်းကြီးဆွဲပြရတာပေါ့ဆလုံးနေနဲ့ရေးပြရတာပေါ့ဘာတရားလဲဆိုတော့တတိတရားဖြစ်အောင်လုပ်ရမယ်တဝင်းတိုင်းတီထွက်တိုင်းတီတည်နေပါတတိမပါပဲလေမဝင်စင်းနဲ့တတိမပါပဲလေပြင်းကိုမထွက်စင်းနဲ့ပေါ့တဝင်းတိုင်းတီရှိနေတယ်ဆိုတာကတတိတရားဖြစ်အောင်ပြုလုပ်နေတာ။ဝိနည်းထွက်လေကိုတတိထားရင်းနဲ့မှယုတ်တရားနဲ့တရားဝိနည်းထွက်လေကတွန်းထိုးတဲ့သဘောထိတဲ့သဘောအဲ့ဒါတွေကပထဝီတက်ဝါယောတက်ဆိုတဲ့ယုတ်တရား။ယုတ်တရားတွေပတ်သက်ပြီးတော့ကျွန်တော်တို့တတိထားမိတဲ့သဘောထိတဲ့သဘောတွေကနန္တရားယုတ်တရားနဲ့နန္တရားဖြစ်နေတာ။ဒါတော့ယုတ်တရားနဲ့တရားတွေကိုဘာအနေနဲ့သိရမှာလဲဆိုတော့အာယုန်နေနဲ့သိရမှာအာယုန်အဖြစ်နဲ့ပဲတို့သိခွင့်ရှိတယ်ပေါ့ဘုအတန်နေကိုကျွန်တော်ပြောတဲ့အတန်နေကိုဘယ်လိုသိလဲဆိုတော့အတန်အာယုန်နေနဲ့သိရတယ်စာလို့ဆိုရင်တော့တတ္တာယုန်ကိုခေါ်တယ်တတ္တာယေလနဲ့သောတဝိညာဏဓာတုယဆိုတာတော့အတန်အာယုန်နေကိုဇာတိစိတ်အချင်းတို့သိရတယ်ကြာတိစိတ်ဖြစ်တယ်ဆိုတာအတန်အာယုန်တွေကိုသိနေတယ်လို့ပြောတာပေါ့တော့ယုတ်တရားနဲ့တရားတွေအကြောင်းကိုသိခြင်းနဲ့ဆိုရင်ကျွန်တော်တို့အာယုန်အကြောင်းတွေကိုလည်းမသိလို့မဖြစ်ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တဘာဝတရားကိုကျွန်တော်တို့ဘယ်ဟာနေနဲ့သိရမှာလဲဆိုတော့အာယုန်နေနဲ့ပဲသိရမှာနောက်ဆုံးနိဗ္ဗာန်ကိုမျက်မှောက်ပြုတယ်ဆိုတာတော့မှကျွန်တော်တို့ကနိဗ္ဗာန်ကိုကျွန်တော်တို့ကဓမ္မာယုန်ဆိုတဲ့အာယုန်နေနဲ့ပဲကျွန်တော်တို့သိဝင်ရမှာပိုင်ကြလို့တော့မရဘူးပေါ့ခုဝိနည်းသတိကိုလည်းဘယ်လိုသိရမှာလဲဆိုတော့အတွေ့အထိအာယုန်နေနဲ့ပဲသိရမှာပေါ့ဝိနည်းသတိကိုမျိုးလုံးနဲ့မြင်လို့တော့မရဘူးအခုလေတိုက်နေတယ်မျိုးလုံးနဲ့မြင်လို့တော့မရဘူးအဲ့မဲ့လေတိုက်နေတယ်ဆိုတော့ဘယ်လိုသိရလဲဆိုတော့ခန္ဓာကိုယ်လာပြီးတော့တိုးဝေးတဲ့သဘောထိခိုက်တဲ့သဘောဖြစ်တဲ့အတွက်ဒါလေတိုက်နေတယ်လေရှိနေတယ်လို့ဒါသိရတယ်အထည်လက္ခဏာတိုးဝေးတဲ့လက္ခဏာကိုကြည့်ခြင်းအပြင်လေတိုက်နေတယ်လို့ကျွန်တော်တို့သိရတယ်။လေတိုက်နေတာဘယ်လိုသိရလဲဆိုတော့မျိုးလုံးနဲ့လေတွေကိုမြင်ရတာတော့မဟုတ်ဘူး။ထိတဲ့သဘောရှိတဲ့လက္ခဏာတိုးဝေးတဲ့လက္ခဏာဒီလက္ခဏာတွေကိုကြည့်ခြင်းအပြင်ပေါ့။လေရှိတယ်လေတိုက်နေတယ်ဝင်လေဖြစ်နေတယ်ထွက်လေဖြစ်နေတယ်လို့သိရတာ။ဒါဘာဝတရားကိုကျွန်တော်တို့ကဗာဒီနဲ့သိရမယ်ဆိုတော့အာယုန်နေနဲ့သိရမယ်အာယုန်ရဲ့လက္ခဏာအပြင်သိရမယ်တို့ကယုတ်တရားနဲ့တရားတွေကိုသိရမယ်ဆိုတော့ဗာဒီနဲ့သိရမလဲဆိုတာလည်းသဘောပေါက်အောင်ပေါ့ယုတ်တရားနဲ့တရားရဲ့လက္ခဏာစာလို့ဆိုရင်တော့သူက၄မျိုးပေါ့လက္ခဏာယတ္တယေစုပါဒံပဒါဒံဆိုတဲ့အကြောင်းချက်၄ပါးနဲ့ကျွန်တော်တို့ယုံနံနေကိုသိရမှာ
ตัวนี้นะกันเนี่ยตัวนี้ละก็อยู่ญัสิเนี่ยมีนี่ละอยู่ยุบลุติเนี่ยบาลักษณะมาสิญญ์นามาบ่าวอ๋อลีญูพุทธะมาจารย์อเนตรงน่ะ 2 ตีดาตีซอลูกขอปูราวรออุณาตีซอลูกขอมันมาတော့อปูชิงตบอไปขึ้นนี่ล่ะอปูชิงตบอนี่ญาณนี่เราว่าปูเรลูกตัดหมดพี่တော့ปูชิงนี่เน้นน่ะเองเนาะเราก็อีเรลูกตัดหมดได้ล่ะปูเรอีเรสรุปตีซอแต่เยลักษณะบ่อปูเรอีเรสรุปเนี่ยลักษณะนี้ขึ้นนี่เราโหจีจินอาภิเซนจินจินอาภิต้องตัดจินอาภิถ้าตีซอแต่นี่ขึ้นนี่เลยลูกตีอ่ะ เออฉีดออกมาเลยใจแม่บ่ทุ่งเนจีนเนไก่เนเคเนอ๋อสกะดงเนี่ยก็မျိုးမျိုးပြောနေတာဒီကဲတော့ทุ่งเนจีนเนไก่เนเคเนဆိုတာฉีดออกแท้มาဖြစ်နေတဲ့ปทุอีดับบ่ตึกเตซะฤดาญาล่ะလို့บ่ปิงกรูเตยเตยเตซะเนทิ้นชูปิงกรูเมเนทิ้นชูปิงเนဆိုทิ้นชูปิงเนဆိုตึกเตซะเจไม่ตู เทนชูเป็งก็ป่อเลยป่อเทนชูตาก็ป่อเลยปิงกรูตาก็จะรอไม่ได้บาลูเลยสอตึกเตซะเยไม่ดูโหไอ้ตะบอเป้ป่อตะชูตะชูหลูนี่อยู่ป่อเลยเอ้อน่ะตะรู้ปทุยตะตึกเตซะเน้โหลป่อสาธุสินก็แคลเซียมได้อาเน้เลยโหบาลูပြောတာป่อปทุยตะหมายหิงต้อมเมตีนเมไข่มาได้ตะบอชื่อตา တောင်းနေတင်းနေခိုင်မာတဲ့သဘောရှိပြီမဲ့ကျွန်တော်တို့ကသဝိတ္တများနိုင်ရင်ကျွန်တော်တို့ဟာတင်းတဲ့လက္ခဏာတောင်းတဲ့လက္ခဏာတိုက်တဲ့လက္ခဏာနေနေကျွန်တော်တို့ဖော်ပြတယ်အဲတောင်းတာတင်းတာထုံတာဆိုတဲ့လက္ခဏာတွေကိုကြည့်ခြင်းအပြင်ပထဝီဓာတ်တွေဖြစ်နေပြီလို့ကျွန်တော်တို့သိရတယ်လက္ခဏာကိုအသုံးသက်စင်ခြင်းပြီးတော့မှဘာဖြစ်နေလဲဆိုတာကိုသိရတယ်အဲတော့ယုံဉာဏ်တွေကိုတန်းတိတယ်လို့ထင်န
ยุติยานะเตียรี่ฮะตะเกียรอตู่อาจารย์ใจสั่นตู่อโจเตียรี่เนี่ยตัวไม่ใช่อะไรนี่ผิดพอล่ะอาจารย์จูธรรมผิดสินนี่เว้ยพอตู่ย้อนเยลักษณะนี่ว่ารู้ตัวเลยสออ้ายลักษณะเนี่ยมาตัวอกางซูไม่ป่าวสุดาบอกติเสร็จจังนะพอมันตะเมียนนี้ฉินเลยสอยฉินนะฮะตะเมียนนี้เนี่ยลักษณะเว้ยตะเมียนนี้มาฉินเนี่ยลักษณะเว้ยสิแต่ไม่กางรู้ไม่ป่าวสุดาบอกติเสร็จจังนะพอมันตะเมียนนี้ฉินเลยสอยฉินนะฮะตะเมียนนี้เนี่ยลักษณะเว้ยต
lakana ma akang su ma ba bu. Uma mi ne yi so yin naru ga mi ya ma kaung bu. Naru ga ye ya kaung ne di lo tin sa ja da bo. Naru su ri pi yin ne naru ga ye lo e pi lo pan lo mwe ba si bo. Mi ja lo naru ga ma kaung ne ba ga tin sa da bo. Lobha mi, dodha mi. Mama mi ya tu ye lakana ga ตะหลองจ้วนจิ้นบ่ปูหลองสีจิ้นบ่ลักษณะชีเลยแต่แม้เรามีไม่ใช่เนี่ยไม่ผิดปูดิมีอ่ะไม่ก้าวรู้ส่วนเองเราอ่ะมีก็ไม่ต้องแน่หรอกบ่อย่าหิ้นชัดตาอาสบ่ตะเสียสิมีเทมมีดาริยาดูอ่ะตาเว้ยบ่อยีก็ ยีโอก้าวเนี่ยมันก็อยู่ไปแม้ยีจิ้นพี่แล้วแลตีตาไปยีชูมาพี่แล้วแลตีตาไปทีนี้แล้วยีริมีริก็ไม่ก้าวน่ะก้าวน่ะดิหมอบยีโลเอพี่แล้วปั้นโลมวยบาสิสุบิแม้ยีโลเออย่างอนิจจังไม่ตั้งยันน่ะยีก็เอพี่แล้วเอปัดพี่แล้วแลตีနိုင်น่ะเว้ยมีหลองมาตีตาหมอบยีเนี่ยพี่แล้วแลตีตาเว้ยเดี๋ยวก็มีก็ไม่ก้าวอยีก็ก้าวเนี่ยดีโลหมอบพี่ก็แลตู้ตะบาวะ ตุ้ซ้อยตัตติเนตุเวบ่เยียนแลตุตบาวะตุ้ซ้อยตัตติเนตุเวเนี่ยเยียไม่ရှိလို့လည်းမဖြစ်ဘူးမီးမရှိလို့လည်းမဖြစ်ဘူးဒါပေမဲ့เยียတွေမီးတွေကိုအတုံးဆွဲမတတ်ရင်လည်းဒါဒုက္ခရောက်တယ်
ဘောဝတရားမှာတို့ကောင်းဆုံးမရှိဘူးဘိုးရရလည်းတဘာဝပဲရေနေဘူးတာလည်းတဘာဝပဲဒါပေမဲ့တို့ကရေလိုနေတဲ့အချိန်ဘိုးရရင်တော့ကောင်းတယ်လို့တတ်မှတ်ပြီးတော့ဝိနေ၆ချိန်နေအချိန်မှာဆိုရင်တော့ဘိုးရရဟုတ်မကောင်းဘူးလို့ပြောကြတယ်တို့ဒီဘက်ကတို့ကဝိနေလန်းသားတဲ့အချိန်မှာ မြေမြေ၆ချိန်နေအချိန်မှာနေဘူးရင်တော့ဒါကောင်းတယ်လို့ပြောပြီးတော့ယာဒီဟုအိုက်တဲ့အချိန်မှာတော့နေဘူးတာကမကောင်းဘူးလို့ထင်မြင်ယူဆကြတာပေါ့ဒီတော့မကောင်းဘူးကောင်းတဲ့စကားကယုဒိယနဲ့တရားတွေမှာဖြစ်နေတာပေါ့ဘူးသူတပြင်းတော့အမှတ်တင်ညာပေါ့တို့အမှတ်တင်ညာကတို့လူရင်ဆန္ဒနဲ့ကိုက်ညီရင် ကောင်းတယ်လို့တတ်မှတ်လိုက်ပြီးတော့တို့လူရင်ဆန္ဒနဲ့မကိုက်ညီရင်ဒီတဘာဝတရားကိုတို့ကမကောင်းဘူးလို့တတ်မှတ်လိုက်တာပေါ့။မကောင်းဘူးကောင်းတဲ့စကားအာယုန်ဒီမှာဖြစ်နေတာမဟုတ်ဘူး။တို့ရဲ့စိတ်လို့ခေါ်တဲ့အမှတ်တင်ညာမှာဖြစ်နေတာ။တို့ကအတွေ့ပြောတာကစိတ်ပေါ့ဒီတကယ်တော့စိတ်မဟုတ်ဘူး။တင်ညာမှာဖြစ်နေတာ။ ตัวเสยเยติญญาเยเวทนาเยสีรณาเยลีမျိုးရှိတယ်။တို့ကဒီတဘာဝတွေကိုနားမလဲတော့တိတာလဲစိတ်ခံစားတာလဲစိတ်မှတ်သားတာလဲစိတ်လိုချင်တာလဲစိတ်ဒီလိုထင်နေကြတယ်အခုရောထွေးနေတာပေါ့။ဒီကစိတ်ကတိတဲ့သဘောပဲမှတ်သားတဲ့သဘောမရှိဘူးခံစားတဲ့သဘောမရှိဘူး။ဒီကခံစားတာကဝေဒနာရဲ့လက္ခဏာ။ခံစားနေပြီးဆိုရင်ဒီကစိတ်ကခံစားတာမဟုတ်ဝေဒနာပေါ်လို့ခံစားတာ။ တို့ဒီပဲလူတယောက်ကိုမှတ်မိတယ်ဆိုရင်တို့ကစိတ်ထဲကမှတ်မိတယ်ထင်တာမဟုတ်ဘူးသူကတင်ညာပေါ်လာလို့မှတ်မိတာအမှတ်တင်ညာမပေါ်လာဘူးဆိုရင်မှတ်မိဘူးတို့ဒီနေ့ဒါနာမည်ကိုမှတ်မိဘူးတို့ဖုန်းနံပါတ်ဒီအရင်ကစိတ်ထဲမှာမှတ်ထားဘူးဆိုရင်ဒါမှတ်မိရင်တဖုန်းနံပါတ်မပေါ်လာဘူးမှတ်မိလေဆိုတာစိတ်ကမှတ်မိတာမဟုတ်ဘူးအမှတ်တင်ညာပေါ်မှမှတ်မိတာ ယူတငယ်ပြန်သွားပြီအမှတ်တင်ညာမပေါ်တော့ဘူးကောင်းကောင်းမပေါ်တော့ဘူးဆိုရင်ကိုယ်သာသမီးရောက်မှာမှတ်မိတော့ဘူးလူချင်းနဲ့ရချင်းနဲ့ဆိုရင်လည်းတကယ်စိတ်ကလူချင်တာမဟုတ်ဘူးလောဘနဲ့ရှင်နဲ့စေလနာပေါ့လောဘကစေစော်လို့သူကလူချင်တဲ့သဘောတွေဖြစ်နေတာလောဘဆိုတဲ့စေလနာမဖြစ်တော့ဘူးဆိုရင်လောဘနဲ့ရှင်နဲ့စေလနာမဖြစ်တော့ဘူးဆိုရင်အဲ့လူချင်စိတ်လည်းမရှိတော့ဘူး ဒုလက္ခဏာနဲ့တူပေါ့ဝေဒနာရဲ့လက္ခဏာကခံစားတတ်တဲ့လက္ခဏာရှိတယ်။တင်ညာရဲ့သဘောကအကောင်းဆုံးမှတ်ယူတဲ့သဘောမှတ်မိတဲ့သဘောလက္ခဏာရှိတယ်။ဒါတော့အာယုံကကောင်းတာဆိုတာတွေဖြစ်နေတာပေါ့။ဒီအမှတ်တင်ညာကတတ်မှတ်နေလို့ဖြစ်နေတာ ကောင်းစုလို့တတ်မှတ်နေတာခွေးတစ်ကောင်မြင်နေဆိုရင်တကယ်အဲ့ခွေးကအပြင်မှာလိန်မာတဲ့ခွေးလေးဖြစ်နိုင်တယ်။ဒါပေမဲ့ကွာအရင်တုန်းကခွေးကြိုက်ခံရဘူးတဲ့ဆိုရင်သူကခွေးမြင်တာနဲ့ဒါကြောက်စရာလို့အမှတ်တင်ညာကတတ်မှတ်လိုက်တာပေါ့ခံယူလိုက်တာပေါ့တွေးထင်လိုက်တာပေါ့အတင်ညာစရာကကောင်းနေဆိုးနေဆိုပြီးတော့တတ်မှတ်နေတဲ့သဘောမှတ်ယူနေတဲ့သဘောမှတ်တားနေတဲ့သဘော သူဆိုင်ရဆိုင်ရလက္ခဏာလေးတွေဖြစ်တာကိုကျွန်တော်တို့ကတတိထားမိအောင်ကြိုးစားတယ်တတိထားမိပြီးတော့ကျွန်တော်တို့စင်ကျင်လိုက်တဲ့အခါမှာဟောခံစားနေရပြီဆိုရင်အဲ့ဒါငါခံစားနေရတာမဟုတ်ဝေဒနာပေါ်နေလို့ဒါခံစားနေရတာအလူတယောက်ကိုမှတ်မိတယ်တတိရတယ်ဆိုရင်လည်းအဲ့ဒါတင်ညာပေါ်သားတယ်လို့နားလည်ရမယ်တင်ညာပေါ်လို့ဒါတတိရတာမှတ်မိတာတင်ညာမပေါ်ရင်တတိရမှာမဟုတ် ပမ်းမိမှာပေါ့အလူကျင်တန်းကျင်နေဆိုရင်ဒါကအလောဘစေတနာလေးပေါ်နေတာအလောဘစေတနာမပေါ်ဘူးဆိုရင်လည်းဒါလူကျင်တဲ့စိတ်ပျောက်သွားပြီပေါ့အလူကျင်တာငါမဟုတ်ဘူးအလောဘနဲ့ရှင်နေစေတနာလေးပေါ်နေလို့လူကျင်တာစေတနာကလူကျင်တာငါလူကျင်တာမဟုတ်ဘူးဒီသဘောတရားလေးတွေကိုတို့ကနားလည်ထားမှာပေါ့ဒါမို့ဆိုရင်တော့ငါလုပ်တယ်ပဲဖြစ်နေတယ်ငါမှဖြစ်နေတယ်ပဲဖြစ်နေတာပေါ့ အကြောင်းတရားတွေကိုမမငင်ငင်နားမလည်ရင်ကျွန်တော်တို့ကငါလုပ်တယ်လို့ထင်တယ်။
ကျောင်းတရားတွေကပြုလုပ်နေတာကျောင်းတရားတွေကဘာကြီးလဲဆိုတော့ယုတ်တရားနဲ့နတ်တရားတွေပဲသူတို့ကအကျိုးတရားတွေဖြစ်လာတယ်အကျိုးတရားတွေဖြစ်တဲ့အစကလည်းဒါဖတ်တာတွေဝေဒနာတွေခန္ဓာ၅ပါးတွေဖြစ်နေတာပဲသူတို့အကျိုးတရားဖြစ်တာမဟုတ်ဖြစ်ပေါ်မှုနားမနေတော့ငါမှဖြစ်နေတယ်ငါဖြစ်နေတယ်လူဖြစ်နေတယ်ဒီလိုပဲဖြစ်နေ အကြောင်းတရားတွေကိုမမကန်ကန်သိရင်အကြောင်းမဖြစ်တဲ့လူလူဖြစ်တယ်လို့အထင်မှားနေတဲ့ဥစေတာဒိဋ္ဌိပြုတ်တာပေါ့ဝီဇိကိစ္စလည်းပြုတ်တာပေါ့အကျိုးတရားတွေကိုမမကန်ကန်နားနေရင်အကျိုးတရားဆိုတာဘာဖြစ်နေလဲဆိုတာကိုမမကန်ကန်နားနေရင် တက္ကရာဒိဋ္ဌိပြုတ်တာပေါ့တော့ဒါမှဖြစ်တဲ့ဇာကလည်းတကယ်တော့အဲ့ဒီအယူမှားပေါ့တက္ကရာဒိဋ္ဌိနဲ့ဝီဇိကိစ္စဆိုတဲ့ဘာကြောင့်ဖြစ်တာလဲဆိုပြီးတော့တဏှာတွေဖြစ်နေတဲ့ဝီဇိကိစ္စတွေကင်းစင်သွားတာပဲ တချက်တချက်အတွေးအာယုံဓမ္မအာယုံတွေပေါ်လာနိုင်တယ်အတွေးအာယုံဓမ္မအာယုံတွေပေါ်လာခဲ့ရင်လည်းတတိထားလိုက်ဖို့ပဲအဲ့တော့တရားအားထုတ်ကြရစွာအာယုံတွေကိုပယ်ဖို့လုပ်တာလည်းမဟုတ်ဘူးအာယုံတွေကိုတွယ်ဖို့လုပ်တာလည်းမဟုတ်ဘူးပေါ်လာတဲ့အာယုံတွေကိုအားပေးရမှာလည်းမဟုတ်ဘူးအာယုံပေါ်လာတဲ့အာယုံတွေကိုမပေါ်ခြင်းဖြစ်နေရမှာလည်းမဟုတ်ဘူးပေါ်လာတဲ့အာယုံတွေဟာတရားတတိဉာဏ်ပညာဖြစ
ยาดูเดี๋ยวจะอายุนี้เปล่าผู้เวียนนารีเปล่าผู้ดีกว่าอุติบีรออาจจะจำบ่ผู้อายุนี้เวียนนารีกูดูสิอาบูดูสิที่จะจำได้ใช่ไหมไม่ใช่ยังไงนะพี่บอกแล้วจำมาเลยถ้าสิลูกไม่ยังอาบูดูสิจะรู้วิชาติงคาราสุดเลยจำได้ยังไงที่กาลาลงอาพี่ลูกเขยจำได้ยังไงจูได้ยังไงจุดจบหุ่นพี่มาเลยดูยังไงเนี่ยเวสุวาลุ ตาตาลมีเนี่ยปัจจัยตัวอีปงยี่ดีโบราเกเรสุยเนี่ยโบยาวุลุลว่ามาโมกูว่าเด็กกาลาลงว่าอาตาลมีสุบีรอหกเทียนเกเรยี่ตัวเกเรสุยกูยี่ตัวเกเรจำได้ยังไงตัวจูดียานี่เนี่ยตัวยาโยงจะมาโยงนี่ตัวอีปงยี่ดีจะโบรามาเวถ้าจำจูจะมาพิเศษไหมจำจูจะมาพิเศษไหมลูกน่าเลยบุญละ จะเอาอยู่แต่มาพิสิงกูน่าเลยบุญจูดาเวเนี่ยตัวเองเจ้าผู้เวจูดานี่เราว่าน่าเลยบุญด้วยนี่เราปฏิอาทุกเดือนจะก้าที่
ဖြစ်ပေါ်လာတဲ့အာယုန်တွေဘို့ဖြစ်ဘူးဆိုပြီးတော့တားရရတယ်မဟုတ်ဘူးဖြစ်အောင်လဲလုပ်ရတာမဟုတ်ဘူးဖြစ်အောင်လဲအတင်းလုပ်ရတာမဟုတ်ဘူးပြောင်းအောင်လဲအတင်းလုပ်ရမှာမဟုတ်ဘူးသူအကြောင်းတိုက်ဆိုင်သူဖြစ်ပေါ်လာတဲ့ဒီကြိုးတရားတွေကိုဒါဖြစ်ပေါ်လာရင်လည်းဖြစ်လာတယ်လို့သတိထားလိုက်ဖို့ပဲဖြစ်လာတဲ့အခါမှာလည်းတဏှာရာကရောက်လာတာမဟုတ်ဘူးသူအကြောင်းတရားတွေကထောက်
ဖြစ်လာတာတွေဟာငါမဟုတ်ဘူးဖြစ်လာတာတွေဟာသူတသက်ဆိုင်ရာအကြောင်းသမားတွေရဲ့ကျေးဇူးပြုမှုကြောင့်ဖြစ်လာတဲ့သူတသက်ဆိုင်ရာအကျိုးတရားတွေပဲပေါ့ သမတ်ထားတဲ့တရားကျင့်ကတော့စေတော်ပါပြီ။တကယ်တရားကျင့်ကတော့သတိဉာဏ်ပညာဖြစ်တဲ့အချိန်တိုင်းဟာတရားကျင့်မယ်။